Alumni mengalah bahagia. Cenderu yang mendengar channel kami pilihan juzulai barang. Cenderu mendengar channel kami di ini desa bima jauh yang ada. Saya dero ni tu ye. Nampak nasi ni di sema lama. Kalau kan kau mendengar mian sudah jauh ni ku desa bima pi barang mian. Saya dero ni tu ye. Kau ni dah mian dua di sema lama. Kalau kan kau mendengar mian sudah jauh ni ku cenderu yang mendengar channel kami selepas desa bima mulu cuci nasi bido aja bawa mian. Hello, men. Jesus, dear man. Come here. See, I tell you, you have heard that you go. Then, sir, be too man. Come here. Mingla, what see? I need to see. Okay, be a Mingla, ba. Okay, see, I will teach you. I need Mingla, ya, man. Do you see? Okay, be a Mingla, ya, ba. Okay, see, the second lava, you need to be ready. See, I mean, you just be ready, see. Okay, biar. Senarai apa ini pada luka, cenderung biar kita ni macam itu. Ini senarai apa ini sebagai kalaga tuah kuyen ni jai, dan rumah lu kuyen ni jai, kan? Tapi yang ini kita terang ni, kuyen yang macam itu, ini kuyen yang cenderung kau ni terima pari. Pilihan tu boleh ya, ya sebenarnya cenderung kuyen yang kau monte, kan? Nauin kan? Terus yoi dekorasi. So kuyen yang kau ni terima pari, tuh ini ini kita jadi ini pilihan mah tuah kita terang ni pilihan. Eh tuah kau ni terima rosi je, tapi memang kau ni pakai le yang ni biang yo, tidur tu boleh ini mah tuah. จะทำเรื่องนี้พี่เด็กด้วยจังจะทำเรื่องตาตมีดีกาที่สนั่นลาวัยก็สตาร์ทในทางเลยพัฒนาอุดมยับพี่เด็กจะทำเรื่องนี้มาพัฒนาหนี้พี่ตัวละพี่เด็กด้วยจังท่าจะทำเรื่องตาตมีดีกูนะเนี่ยนี่แค่นี้ก็เงี้ยตัวได้ดูเปล่าละปุ๊บสนั่นลาวัยด้วยกูชงกี้เมย์ส่วนเนาะตัวเต้นโดยการละคือรูปเยาว์เลยยังเก่าหน่าเราไม่เข้าใจตัวพัฒนาหนี้จะทำเรื่องพี่จะทำเรื่องนี้ก็จะทำเรื่องจูบุ้ยจะทำเรื่องจูบุ้ยจะรู้ตัวเก่าหน่าจะมาปาริจูตัว
နေတာမျိုးတော့မဟုတ်ဘူးအဲသူကလည်းသူတော့ကောင်းတဲ့ချက်နဲ့ဆိုတဲ့ချက်နေကမျှတာနေမှာဆိုတော့အကြမ်းများဖြင့်တတ်မရမယ်ဆိုရင်22လပိုင်းကတာမန်ပုံမှန်လောက်လေးပဲပေါ့နော်တင့်တော်ရဲ့အဲမှာတော့ပါပါလေးပေါ့ဒီလိုသဘောတရားလေးတွေ့ရပါတယ်ဟုတ်ကဲ့ရှင်ဒီ22လပိုင်းမှာဘယ်နည်းနံတွေကကန်ကောင်းတယ်လို့ရောဆရာမြင်မိတယ်မသိဘူးရှင်ဟုတ်ကဲ့ပြဟုတ်အဲဆိုတော့ကျွန်တော်ရှေ့ပြောသွားတဲ့ဒီကြာတာရင်းနေတို့တစ်ချက်ဖယ်ရမှာပေါ့နော်ဆိုတော့ကြာတာရင်းနေရယ်တပြီးတော့ဒီစနေနေ့ပေါ့နော်အဲ့နေ့ကကျွန်တော်တို့ကမကောင်းတဲ့နေ့တွေလို့ကျွန်တော်တို့ပြောလို့ရပါတယ်အဲဆိုတော့ကြံတဲ့နေ့တွေကကောင်းတဲ့နေ့ဖြစ်သွားမှာပေါ့ဆိုတော့ကန်ကောင်းတဲ့နေ့မှန်လေးတွေကိုပြောပါဆိုရင်ဒီ22လပိုင်းအတွင်းမှာကကျွန်တော်တို့တနင်္ဂနွေတမင်းလာအင်းကတပုတ်တခုပြီးရင်တောက်ချာဒီနေ့နေ့တွေကသူကောင်းတဲ့ပတ်ကိုစတင်ပြီးတော့မှရောက်ရှိသွားမယ်ဆိုတဲ့ဘောတရားဒီကြာတာဘရင်းနဲ့ဒီစနေနေ့ပေါ့နော်ဒီကြာတာဘရင်းသားသမီးနဲ့စနေသားသမီးအနေနဲ့ကတော့ညနေထိုင်မှာပါနေဦးမှာဆိုတော့ဒီကြာတာဘရင်းသားသမီးစနေသားသမီးကတော့22လပိုင်းအတွင်းကသတိထားပေးရမယ့်နေ့နံလေးတွေဖြစ်မယ်လို့ကျွန်တော်ပြောရမှာဖြစ်ပါတယ်ဟုတ်ကဲ့ဆရာဒီ22လပိုင်းအတွက်တတိထားစရာဒီတွေရောဗာလေးတွေဖြစ်မလဲမသိဘူးရှင်ဟုတ်ကဲ့ပြ22လပိုင်းနဲ့ပတ်သက်လို့ကတော့ဒီကြာတာရီကြိုကြီးဆိုထားတာဆိုတော့ဒီကြာတာရီနန်နဲ့ပတ်သက်တာတွေတတိထားရမှာပေါ့နော်မြေကိစ္စဝင်ကိစ္စခြံကိစ္စတွေတတိထားရမှာပေါ့ဗျာပေါ့ပါမှာကြာတာရီဆိုတော့မြေရောင်ငှားဖို့ကိစ္စတော့အိမ်ငှားဖို့ကိစ္စတော့မြေရောင်မယ်ခြံရောင်မယ်ဒီလိုကိစ္စတွေမှာတတိထားပြရမှာဖြစ်ပါတယ်သူအဆင်မပြေဘူးမဟုတ်ဘူးအဆင်ပြေတယ်အခုလက်ရှိမှာဒါဟိုပါဒီ22လပိုင်းနဲ့မှာမြေရောင်ကိုကြိုးစားမယ်ဆိုတော့လုံးဝရောင်ထွက်တယ်အဲ့လိုသဘောတရားပေါ့မှာကြာတာရီနန်ညံ့လာဆိုတော့ထွက်တာအဲ့ဆိုမြေကိစ္စဝင်ကိစ္စခြံကိစ္စကသူကအဆင်ပြေမယ်တို့ရမယ်တတိထားရမယ်ဒီလိုသဘောကြားသွားတာမြေရောင်းမှုစီစဉ်ထားရင်ဆက်နလာမှာလုံးဝအဆင်ပြေတယ်အိမ်ရောင်းမှုလို့အိမ်ပြောင်းမှုလို့မြေရောင်းမှုလို့ညီရွှေ့ဖို့လို့အမှုခင်းကိစ္စတွေလို့ဒီရုံးကန်ကဏ္ဍနဲ့ပတ်သက်တဲ့ကိစ္စတွေလို့ဒါမျိုးကိစ္စတွေကဒီဆက်နလာမှာတွေ့မှာအဆင်ပြေနေမှာဆိုတော့လဲမြေရာမြေရောင်းမယ်ချမ်းမယ်ပါညာအလုံးကကောင်းတဲ့ထဲမှာပါတဲ့ထဲမှာပါတယ်ဒါအပြင်သူကမိသားစုနဲ့ပတ်သက်လို့ကတော့တတိထားရမယ်ထဲမှာရောက်သွားလိမ့်မှာဆိုတော့မိသားစုပြဿနာလေးတွေတော့ကျုံရတဲ့တည်းပေါ့ဆိုတော့ဆက်နလာပိုင်းအတွက်ဒါထူးထူးခြားခြားအနေနဲ့ဆိုလို့ရှိရင်တော့ဒါမိသားစုပြဿနာလေးတွေဖြစ်တဲ့တည်းပေါ့ညီကိုမောင်လုံးမပတ်ဝန်းကျင်အတိုင်းဝိုင်းအကြီးကဲဒါလေးနဲ့ဆက်မပြားလေးဖြစ်တဲ့တည်းပြီးရင်မြေကိစ္စဝင်ကိစ္စခြံကိစ္စဒါလေးတွေတတိထားရမယ်ဒီလိုဘောဒါလေးဖြစ်ပါတယ်ဟုတ်ကဲ့ရှင်ဆရာဒီ22လပိုင်းထဲမှာပဲထူးထူးခြားခြားကြုံတွေ့ရမယ့်ကိစ္စလေးတွေရောဘယ်လိုမျိုးလေးဖြစ်မလဲမသိဘူးရှင်ဟုတ်ကဲ့ပြ22လပိုင်းနဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဒီကောင်းတဲ့ချက်လေးတွေကိုပဲလေ့လာကြည့်မယ်ဆိုရင်တော့ရှင်တော့22လပိုင်းကသူကအစ်တတော်ရဲ့ထင်မှာပါတယ်ဆိုတော့လုပ်ငန်းတွေပြန်စဖို့တော့လုံးဝအဆင်ပြေတယ်အဲဆိုလုပ်ငန်းအစ်တတွေစဖို့တော့လုပ်နေတယ်ပါညာဆိုတာလုံးဝကိုစလိုက်တဲ့ကာလတစ်ခုလို့ပြောရမှာပေါ့တခုခုကိုကစီစဉ်ထားတဲ့ကိစ္စတွေမှာဆိုလုံးဝကောင်းတယ်ဗျနိုင်ငံခြားနဲ့ပတ်သက်လို့လည်းကောင်းတယ်ပြီးတော့ဒီနိုင်ငံခြားသွားဖို့တကြိုးသားနေတဲ့ကိစ္စတွေပါညာကိုတို့အခွင့်အရေးကောင်းနေလည်းပေါ်လာမယ်သဘောလည်းရှိတာဆိုတော့နိုင်ငံရဲ့ချားနဲ့ပတ်သက်တာခရီးသွားလာတာနဲ့ပတ်သက်တာမျိုးတွေတနည်းအားဖြင့်တနည်းအားကူပြောင်းသွားလာတယ်ရာဟုတုဘုကိစ္စတွေနာသာတုဘုကိစ္စတွေဒါမျိုးကိစ္စတွေအကုန်ဆင်ပြေမယ်လက်ရှိကဒါအလုရှာနေတဲ့ဒါကိုတို့အလုကန်အခွင့်အရေးကောင်းနေလည်းပေါ်လာတတ်တယ်ဒီလိုသဘောထားသွားတာဆိုတော့ဟိုကောင်းတဲ့ဘက်မှလည်းရှိပါတယ်ညံ့တဲ့ຢာတွေကတော့ဒီကြာတာရင်းနဲ့ပေါ့နော်ကျွန်တော်ရှိကပြောသွားတဲ့ဒီမိသားစုနဲ့ပတ်သက်တဲ့ပြဿနာလေးတွေမြေကိစ္စအမှုခင်းကိစ္စညင်းကခုံကပြောရဆိုတာဒီမိသားစုအချားမှာပြောရဆိုတာမောရတဲ့ကိစ္စလေးတွေဒါလေးတွေကတော့တတိထားတဲ့အချက်လေးတွေကျွန်တော်ဖြစ်နေမှာဖြစ်ပါတယ်ဟုတ်ကဲ့ဆရာအခုလိုမျိုးပြည့်ပြည့်စုံစုံဖြေကြပေးရဲ့ဆရာကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်
โอเคพี่ฮะโอเคเจตุตะมาเลยโอเคဟုတ်ဆိုတော့ကျွန်တော်ဒီဗီဒီယိုလေးကိုကြည့်နေတဲ့ပရိသတ်ကြီးအနေနဲ့လည်းဒီ12လပိုင်းနဲ့ပတ်သက်လို့ဘယ်လိုမျိုးအကြောင်းအလေးတွေကိုသိကျင်လဲကျွန်တော် comment box လေးမှာတစ်ချက်လေးရေးသွားလို့ရပါတယ်ကျွန်တော် now အပတ်ဒီမှာမိတ်ဆွေတို့မေးထားတဲ့မေးခွန်းလေးတွေကိုကျွန်တော် comment လေးတွေဖတ်ကြည့်ပြီးတော့မှကျွန်တော်အဖြေလေးတွေပြန်ပြီးမှပေးသွားပါမယ်ဆိုတော့အားလုံးနဲ့အကျိုးရှိတဲ့မေးခွန်းလေးတွေညီစဉ်းစားမိတယ်ဆိုရင်12လပိုင်းအတွက်သိကျင်တဲ့မေးခွန်းလေးတွေ comment တွေမှာတစ်ချက်လေးရေးခဲ့ပါဗီဒီယိုလေးကို like and share လေးလုပ်သွားပေးဖို့မမေ့ပါနဲ့အားလုံးကျေးဇူးတင်ပါတယ်ဒါရပိုင်နေ YouTube page ကဖြစ်ပါတယ်အားလုံးမင်္ဂလာပါတာရပိုင်နေသူ page ကနေကျွန်တော်ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုလက်ရှိပြပြပေးသွားမယ့်အကြောင်းအရာကဒါ12လပိုင်းအတွက်ကျွန်တော်တို့ငွေကြေးနဲ့ပတ်သက်လို့ငွေဝင်စေဖို့အတွက်ပေါ့နော်ဒီ12လပိုင်းတစ်လလုံးငွေကြေးနဲ့ပတ်သက်လို့အဆင်ပြေစေဖို့12လပိုင်းတစ်လလုံးကို့အတွက်ငွေကြေးနဲ့ပတ်သက်လို့ရှင်ကံကောင်းမှုတွေရောက်ရှိလာစေဖို့အတွက်ကျွန်တော်ရည်ရည်လေးတွေကိုကျွန်တော်ပြပြပေးမှာဖြစ်ပါတယ်ဆိုတော့ငွေဝင်စေမဲ့ရည်ရည်ဖြစ်ပါတယ်12လပိုင်းအတွက်ငွေဝင်စေမဲ့ရည်ရည်ပါရည်ရည်လောက်ရတဲ့ပုံစံလေးကတော့ကျွန်တော်ရိုးရှင်းနဲ့လွဲကူတယ်ကျွန်တော် video လေးကိုရှင်းရှင်းဝေးဝေးတွေမပြောတော့ဘူးအတူချုံလေးပဲကျွန်တော်ပြောပြပေးလိုက်မယ်ဆိုတော့အရင်ဆုံးမိတ်ဆွေတို့ကျွန်တော်မြင်တဲ့အတိုင်းပဲကျွန်တော်အောက်ကဇလုံလေးတစ်ချက်လိုလိုက်မယ်ကျွန်တော်ရဲ့ဇလုံကနည်းနည်းလေးတော့ကြီးတယ်ပေါ့နော်ဆိုတော့မိတ်ဆွေတို့ကဟိုကိုယ့်ရဲ့အိမ်မှာလုပ်မယ်ဆိုလို့ရှင်ဒီဥမာစတီးဇလုံရှိတယ်ဆိုစတီးဇလုံတို့မဟုတ်ကျွန်တော်တို့ဒီရေချွဲနေရာမှာသုံးတဲ့စတီးဖလားတို့မဟုတ်ဒီကော့ဖလားပေါ့ဗျာရတယ်ဟိုအစင်ပြာနဲ့ထဲ့လို့ရတယ်ထဲ့ပြီးတော့မှကျွန်တော်ရက်ရရလောက်အောင်မဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီလိုမျိုးဖလားလေးတစ်ခုသို့မဟုတ်ကျွန်တော်ကတော့ဒီလိုကော်ဖလားလေးနည်းနည်းလေးကြီးရလေးကိုကျွန်တော်သုံးပြထားတယ်ဒီပုံစံဖလားလေးတစ်ခုလိုအပ်ပါမယ်ဒီဖလားထဲမှာကျွန်တော်တို့ကပစ္စည်းတစ်ခုထည့်ရမှာအဲ့ဘာလဲဆိုတော့ကျွန်တော်တဲထည့်ရမှာဖြစ်ပါတယ်ဆိုတော့မိတ်ဆွေမြင်လားမသိဘူးကျွန်တော်ဒီမှာတဲထည့်ထားတာလေးတွေတစ်ချက်ရှိတယ်အဲ့ဆိုတော့ဒီထဲမှာတဲထည့်ရမှာဖြစ်ပါတယ်ဆိုတော့တဲထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့တူလေးတစ်ချောင်းအဲဒီမှာဝါတူလေးတစ်ချောင်းဝါတူလေးတစ်ချောင်းကိုကျွန်တော်ကဟိုဓာတ်နဲ့အလဲကောင်းကိုချက်ချက်ချလိုက်တယ်ပြီးရင်ကျွန်တော်စက်ကူလေးတစ်ရွက်ပေါ်မှာငွေဝင်ပါစေဆိုပြီးတော့မှကျွန်တော်စာလေးရေးထားတယ်အဲ့ဒါလေးကိုကျွန်တော်ဒီမှာဝါတူထဲမှာကျွန်တော်ညှက်ထားတာဖြစ်ပါတယ်ဆိုတော့ဒီလိုလေးညှက်ထားတာပါအဲဒီလိုမိုးလေးညှက်ထားပြီးတော့ကျွန်တော်တို့ကခုနကဒီဇလုံထဲမှာရှိတဲ့ဒီတဲတဲ့ကိုကျွန်တော်တို့ကဒီဝါတူလေးကိုကျွန်တော်စိုက်ထားပေးရမှာဒီလိုပုံစံမျိုးလေးဆိုတော့ကျွန်တော်လက်ရှိကျွန်တော်ပြသွားတဲ့ပုံစံလေးအတိုင်းဖြစ်မယ်ဆိုရင်ရတယ်ဟိုကျွန်တော်လောက်ကြီးဇလုံကြီးကမကြီးရင်လည်းရတယ်ဗျာအဓိကတော့ဒီလောက်ဇလုံလေးနဲ့လည်းပြဿနာမရှိဘူးအဓိကတော့ဒီဇလုံလေးထဲမှာကျွန်တော်တဲလေးထည့်လို့ရလောက်မယ်ဆိုရင်အဆင်ပြေတယ်ပြီးတော့ဒီတူလေးနည်းနည်းလေးစိုက်လို့ရလောက်မယ်ဆိုရင်အနေထားလေးရှိမယ်ဆိုလို့ရှိရင်အဆင်ပြေတယ်ဆိုတော့ဒီပုံစံလေးရပြီဆိုတာနဲ့ကျွန်တော်တို့ကဒီငွေဝင်စေမဲ့ရည်ရည်လေးကိုကျွန်တော်စပြီးတော့မလုပ်လို့ရပြီဆိုတော့တဲလေးထည့်ပြီးဇလုံလေးတစ်ခုရှိမယ်ပြီးရင်ဝါတူလေးတစ်ချောင်းစာရွက်ပေါ်မှာကျွန်တော်ငွေဝင်ပါစေဆိုတဲ့စကားလုံးလေးကိုတေချာလေးပြပြတတ်တတ်လေးကျွန်တော်ရေးထားပြီးကျွန်တော်လက်ရေးကတော့သိတော့မလောက်ဘူးဗျာသို့ရမယ်ကျွန်တော်တေချာလေးရေးထားပြီးရဲ့ဆိုတော့ငွေဝင်ပါစေဆိုပြီးတော့ကျွန်တော်ဒီမှာရေးထားပြရမယ်လက်ရှိမှာကိုဖြစ်နေတဲ့ပြဿနာလေးတွေငွေချေးတဲ့ပတ်သက်တဲ့ပြဿနာလေးတွေပြည်လဲစေဖို့အတွက်ကျွန်တော်တို့ကစုတောင်းစာလေးရေးတဲ့သဘောတရားလေးအတိုင်းပဲကျွန်တော်ငွေဝင်ပါစေဆိုပြီးမှစာလေးရေးပြရမယ်ရေးပြီးပြီဆိုတာနဲ့ကျွန်တော်ဒီပေါ်ကနေပြီးတော့မှကျွန်တော်တို့ဆိုက်လိုက်ပေါ့နော်ဆိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအမွှေးတိုင်လေးတွေထုံးပြီးတော့မှကျွန်တော်ဆူတောင်းပေးရမှာဖြစ်ပါတယ်ဆိုတော့အမွှေးတိုင်လေးကျွန်တော်ကတော့ဒါ3တိုင်ကျွန်တော်လက်ရှိစီစဉ်ထားတာလေးတွေရှိတယ်ဒီအမွှေးတိုင်လေး3တိုင်ကိုကျွန်တော်ဒီမှာထုံးညှိပြီးတော့မှကျွန်တော်တို့ငွေချင်းနဲ့ပတ်သက်လို့စင်ပြေပါစီပေါ့ဗျာငွေချင်းနဲ့ပတ်သက်လို့လက်ရှိခက်ခဲတွေပြေလည်ပါစီပေါ့ဗျာဒီလိုလေးတွေကျွန်တော်တို့ပြောပြီးတော့မှဆူတောင်းပေးလို့ရတယ်အမွှေးတိုင်က3တိုင်သို့မဟုတ်5တိုင်ကိုအစင်ပြေသလိုမျိုးလုပ်လို့ရတယ်အမွှေးတိုင်ကတော့ဘာမှတော့မရွေးဘူးကိုကြိုက်တဲ့အမွှေးတိုင်တစ်စိတ်ကို3အစင်ပြေတယ်ဆိုတော့အဓိကတော့အမွှေးတိုင်လေးတွေထုံးညှိပြီးပူပြီးတော့မှကျွန်တော်တို့အနေနဲ့ဒါငွေကြေးနဲ့ပတ်သက်လို့ခက်ခဲလေးတွေပြည်လဲပါစီကြောင်းကျွန်တော်တို့ဆူတောင်းရတယ်ဆိုတဲ့သဘောတရားလေးပေါ့ဗျာတဲဆိုတာကအေဂျန်ချင်းဆိုတဲ့သဘောတရားဒါလက်ရှိဖြစ်နေတဲ့ပြဿနာတွေအေဂျန်သွားမယ်ဆိုတဲ့ပုံစံလေးပေါ့ဗျာကိုယ်မှာရှိနေတဲ့ပြဿနာလေးတွေခက်ခဲလေးတွေဒါဟိုပြည်လဲသွားမယ်ဆိုတဲ့သဘောတရားအေးစစ်စစ်လေးဖြစ်သွားနိုင်တယ်ဆိုတဲ့သဘောတရားဒီသဘောတရားလေးကိုဖော်ညွှန်ပါတယ်ပြီးတော့ဒီမှာငွေဝင်ပါစီလို့ရေးထားတယ်ငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါစီလို့ကျွန်တော်ဆူတောင်းပေးရမှာငွေဝင်ပါစီ12လပိုင်းတော့ငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါစီခက်ခဲတွေအားလုံးပြည်လဲသွားပါစီဆိုပြီးမှကျွန်တော်ကဆူတောင်းပြီးတော့မှအမွှေးတိုင်လေးဒါမီးထွန်းညှိပြီးတော့မှကျွန်တော်ပူဇော်ပြီးတော့မှဆူတောင်းမြေတာပို့တာပေးရမှာဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့ဒါအိမ်မှာရှိတဲ့ဒါအိမ်သောနဲ့ပေါ့နော်အိမ်သောနဲ့ဝင်းသောနဲ့ခြံသောနဲ့မြေသောနဲ့ပေါ့ဗျာကိုယ်အနေနဲ့တမာဒီကနှက်ဝက်နှက်မျက်နှာကောင်းဒါတွေအားလုံးကိုကျွန်တော်ပူဇော်ပတာပြီးတော့မှကိုယ်အနေနဲ့ဒီ12လပိုင်းအတွက်ငွေကြေးနဲ့ပတ်သက်လို့စင်ပြေပါစီဆိုတဲ့အကြောင်းလေးတွေဒါကျွန်တော်တို့ဆူတောင်းစကားလေးတွေကျွန်တော်လုပ်လို့ရတယ်ပြီးတော့အမွှေးတိုင်လေးထွန်းကြီးပူဇော်ပြီးတော့မှငွေဝင်ပါစီဆိုတဲ့အကြောင်းလေးဒါကျွန်တော်တို့ရည်ရည်လေးလုပ်ပေးရမှာဖြစ်ပါတယ်ဆိုတော့ဒီရည်ရည်လေးကကိုအနေနဲ့ဒါမနဲ့ခင်းဆော့ဆော့လေးမှာလုပ်မယ်ဆိုလည်းရတယ်ကျွန်တော်တို့ညာခင်းဘက်လောက်မှာလုပ်မယ်ဆိုလည်းရတယ်ကျွန်တော်ကတော့စိတ်အေးတဲ့အချိန်ကိုကြိုက်တာဆိုတော့ကျွန်တော်မနဲ့ခင်းဆော့ဆော့လေးမှာလုပ်ဖြစ်တယ်မနဲ့ခင်းမှာတိတ်ပြီးတော့မနှိုးဆိုလို့ရှင်ရတယ်ပြဿနာမရှိဘူးကျွန်တော်တို့ညာခင်းပိုင်းလေးမှာလုပ်လို့ရတယ်ညာခင်းပိုင်းလူကြီးတိတ်တဲ့အချိန်ကျွန်တော်တို့ဒါ9နာရီ10နာရီ17နာရီပေါ့ဗျာအဲ့ဒီအချိန်ခါလေးမှာဒါကိုယ့်ရဲ့ဒီအိမ်ကဖျားကန်းထဲမှာပဲဖြစ်ဖြစ်သို့မဟုတ်ကိုယ့်ရဲ့အိမ်ခန်းထဲမှာပဲဖြစ်ဖြစ်ဒီသပွဲကုန်လေးတစ်လုံးလေးပေါ်မှာဒီလိုမျိုး
တယ်လေးထည့်ထားတယ်ပကံတယ်လေးထည့်ထားတယ်ကျွန်တော်စလုံးလေးတစ်လုံးနဲ့ဒါဝါတူလေးတစ်ချောင်းပြီးတော့စက်ကူလေးနဲ့ငွေဝင်ပါသေးလို့ရေးပြီးတော့ဒါ12လပိုင်းအတွက်ငွေကြီးနဲ့ပတ်သက်လို့ခက်ခဲလေးတွေပြေးလဲပါသေးပေါ့ငွေကြီးနဲ့ပတ်သက်တဲ့အဆင်မပြေမှုလေးတွေပပျောက်ပါစေဒီလိုလေးတွေကျွန်တော်တို့ဆူတောင်းပြီးတော့မှငွေဝင်စေဖို့အတွက်ကျွန်တော်ရည်ရည်လေးတွေလုပ်လို့ရတာဖြစ်ပါတယ်ဒါကတော့12လပိုင်းအတွက်မိတ်ဆွေတို့အတွက်ကျွန်တော်ပြပြပေးသွားတဲ့ငွေဝင်စေမဲ့ရည်ရည်ဖြစ်ပါတယ်တေချာလေးလိုက်လုပ်ကြည့်ပါငွေကြီးနဲ့ပတ်သက်လို့တိတိတတ်တထူးထူးကြကြတလုံးဝအဆင်ပြေသွားနိုင်တယ်လို့ကျွန်တော်အနေနဲ့ဒီနေရာနေပြီးမှထက်ခါထက်ခါထက်ခါကျွန်တော်ပြောပြပေးလိုက်ပါတယ်စနေနေ့ပိုင်းအတွက်ငွေဝင်စေမဲ့ရည်ရည်ပါလုံးဝငွေကြီးနဲ့ပတ်သက်ရင်အဆင်ပြေလာပါလိမ့်မယ်မိတ်ဆွေတို့ဒီဗီဒီယိုလေးကိုကြည့်နေရဆိုလဲကြိုက်နေတဲ့ဆိုရင် like and share လေးလုပ်ထားပေးနော်အားလုံးကိုကျေးဇူးတင်ပါတယ်ငွေဝင်စေမဲ့ရည်ရည်လေးဖြစ်ပါတယ်စနေနေ့ပိုင်းမှာစနေနေ့ပိုင်းတည်းမှာကျွန်တော်ဒီရည်ရည်လေးကိုလှုပ်ပြအောင်လုပ်ပါစနေနေ့ပိုင်းတည်းမှာရည်ရည်လေးကိုလှုပ်ပြအောင်လုပ်ပါဒီရည်ရည်လေးကိုရည်ရည်ခြေပြအောင်ခြေပါအရင်ခက်ခက်ကြီးမဟုတ်ဘူးကျွန်တော်ထက်ခါတက်ခါပြောနေနော်မိတ်ဆွေတို့မိတ်ဆွေတို့ကိုအဆင်ပြေစေခြင်းနဲ့စိတ်ဆန္ဒနဲ့ကျွန်တော်လုပ်ပေးရပါဆိုတော့ဒီရည်ရည်လေးဒါစနေနေ့ပိုင်းအတွက်ငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါစေဒါလက်ရှိမှာဖြစ်ပေါ်နေတဲ့ပြဿနာတွေအားလုံးငြိမ်းအေးသွားပါစေကိုယ်နေနဲ့လက်ရှိမှာဖြစ်ပေါ်နေတဲ့ပြဿနာတွေခက်ခဲအဆင်မပြေမှုတွေငွေကြီးနဲ့ပတ်သက်တဲ့ထောက်ပံ့တွေရရှိပါစေဒီလိုလေးတွေဆူတောင်းပြီးတော့မှငွေဝင်ပါစေကြောင်းကျွန်တော်ဆူတောင်းပါဗျာဒါဆိုရင်မိတ်ဆွေအနေနဲ့ကဒါမကြိုက်ရင်ချိန်နဲ့မှာကိုယ့်အတွက်ငွေကြီးနဲ့ပတ်သက်လို့တော်တော်လေးတိတိတတ်တာနဲ့ထင်ထင်ရှားရှားကိုအဆင်ပြေလာပါလိမ့်မယ်နော်โอเคဆိုတော့အားလုံးကိုကျေးဇူးတင်ပါ like and share လေးလုပ်ဖို့မမေ့ပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်တာရပိုင်နေသူ page ကဖြစ်ပါတယ်你没听不了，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 
ဟုတ်ပါဘူးမင်းမဟုတ်ပါဘူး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 ဟုတ်ပ